American Bionzu ma pi gae tadin pat the ma be win yaw tat khat khe de Laura Hurricane mon nai chaung lu 9 dain chaw pe lo ya go shwe pyaung gae ya pi te sou mu ri ba shi gae tadin ko cha lai ya mae tin ma de hout ba de dia dia hne tai di lo pyesi ji ma de mon nai ji rue cha yaw tat de sha di phit ba de di lo mon nai rue belo sa tin la le so ra ko ko she min thon ga set pi shin pya tha ba de Hurricane cyclone typhoon ha pon san tu mon nai ji rue ba be ဘယ်နာမည်ပဲဖြစ်ဖြစ်အပြည့်မုန်တိုင်းတွေဖြစ်ပါတယ်သူတို့ကအပူပိုင်းရေဝန်သမုတ်တရားပြင်ပေါ်မှာစတင်ပေါ်ပေါက်တာပါသမုတ်တရားရေတွေရင်းခွင့်ပြင်ရကထွက်လာတဲ့အပူဓာတ်ကမုန်တိုင်းရဲ့စွမ်းအင်ကိုရရှိပါတယ်ရေကပူပူနွေးလေမုန်တိုင်းကအားကောင်းလေဖြစ်ပါတယ်အပူပိုင်းမုန်တိုင်းတွေဆိုရင်အတွင်းဝိုက်တိုက်လေတွေစုဝင်တိုက်ခတ်နေတာပါကမ္ဘာမြောက်ချမ်းမှာလက်ဝဲရေကမ္ဘာတောင်ချမ်းမှာလက်ရာရေနဲ့လေဝဲကြီးတွေဖြစ်ပေါ်ကြပါတယ်Hurricane Monaing ga a nei song tanai go mai 90 chaw nong ne tai khai pi a mye song 190 mai nong thi yauk khae phu ba de Monaing myesi a twe ma le nyain da law phit ni da lo Monaing myesi pa pat le ma ro mo tein taung twe nyan lo wai yan ni pi le yo mo ba a thu pyin tan ba de Monaing twe de ma le sin na maung twe le pa ni dat ba de လီတိုင်နှုံပြင်းတန်မိုးတဲတဲတန်တန်ရွာပြီးမုန်တိုင်းဒီရီတက်လို့အသက်အန္တရာယ်ရှိသလိုအဆောက်အုံပျက်စီးမှုတွေရှိနိုင်ပါတယ်။ပင်လယ်ကိုင်းဝရန်ဒေသတွေကမုန်တိုင်းတန်အခမ်းအနားဆုံးမှာကုန်းတွင်းပိုင်းရောက်သွားရင်မြေမြန်ဆန်ဆန်အပြော့သွားတတ်ပါတယ်။အပူပိုင်းမုန်တိုင်းတွေတပြိုင်တည်းထဲနေရာအနှံ့ဖြစ်ပေါ်တတ်တာကြောင့်မရောထွေးရအောင်အခေယာစင်အလိုက်နာမည်ပေးကြပါတယ်။